ကဲဒီနေ့လည်းပဲကျွန်တော်တို့တွေပုံမှန်အတိုင်းပဲ English speaking အတွက်အသုံးဝင်တဲ့စကားစုလေးတွေကိုအတူတူလေ့လာသွားရအောင်ကျွန်တော်နဲ့အတူတူစာလာလို့ရရင်နော်ကဲစလိုက်အောင်စိတ်ရှိပါ be patient မေးုံသက်သက်ပဲ just asking ဘွားဆိုတာဒါပဲ that's life ဘသူလာနေလဲ who's coming တတိထား look out အသည့်ပြင်ထား get ready ဟိုမှာ over there အဲ့ဒီလူဘသူလဲ who's it that man ဒီ who's it that man ကြတော့နည်းနည်းခက်လှမ်းလှမ်းလို့ပြောတာအနာနီးရလို့ကြတော့ who's it this man ကောင်းကင်ကြီးကကြည်လင်းနေတဲ့ the sky is clear မြင်မြင်မမောင်းနဲ့ don't drive too fast စိတ်ရှိပါ be patient မေးုံသက်သက်ပဲ just asking ဘွားဆိုတာဒါပဲ that's life ဘသူလာနေလဲ who's coming တတိထား look out အသင့်ပြင်ထား get ready ဟိုမှာ over there အဲ့ဒီလူဘသူလဲ who's it that man ကောင်းကင်ကြီးကကြည်လင်းနေတဲ့ the sky is clear မြင်မြင်မမောင်းနဲ့ don't drive too fast အင်္ဂလိပ်လိုပြီးကျွန်တော်တို့ပြောကြည့်အောင် be patient just asking that's life who's coming look out get ready over there who's it that man the sky is clear don't try too fast be patient just asking that's life who's coming look out get ready over there who's it that man the sky is clear don't drive too fast be patient just asking that's life who's coming look out get ready over there who's it that man the sky is clear don't drive too fast be patient just asking that's life who's coming look out get ready over there who's it that man the sky is clear don't drive too fast ကျွန်တော်ခုမှစပြီးတော့အင်္ဂလိပ်စာကိုလေ့လာတာပါเนาะဒါကြောင့်မလို့ကျွန်တော်ပြောသွားတဲ့အထက်မှာအမှားလေးတွေပါသွားခဲ့တယ်ဆိုလို့ရှိရင်เนาะတည့်ရတက်တဲ့သူတွေအနေနဲ့မြင်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကိုပြင်ပေးကြပါမှားချပေးကြပါလို့ကျွန်တော်မေတ္တာရက်ခံချင်ပါတယ်เนาะ